Philippinesနိုင်ငံအလဲပိုင်းနဲ့တောင်ပိုင်းတို့မှာအပူပိုင်းမုန်တိုင်းဝင်ရောက်ခဲ့ပြီးတဲ့နောက်မိုးသည်းထန်စွာရွာသွန်းခဲ့တဲ့အတွက်ရေကြီးမြေပြိုမှုတွေဖြစ်ပွားခဲ့ရာလူ24ဦးထပ်မံသေဆုံးခဲ့တယ်လို့အာဏာပိုင်တွေကပြောပါတယ်။ အီစတာပွဲတော်အားလပ်ရက်မတိုင်မီမုန်တိုင်းဝင်ရောက်မှုကြောင့်ခရီးသွားလာမှုတွေကိုအဟန့်အတားဖြစ်စေခဲ့ပါတယ်။မုန်တိုင်းထံကိုမကြာခဏကြုံတွေ့ရလေရှိတဲ့အဆိုပါဒေတာကိုဧပြီလ10ရက်ကအပူပိုင်းမုန်တိုင်းမက်ကီဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်လူနေအိမ်တွေနဲ့စိုက်ခင်းတွေရေမြုပ်ခဲ့ပြီးလမ်းမဆက်သွယ်ရေးပြတ်တောက်ကတအားပြတ်တောက်မှုတွေလည်းဖြစ်ပေါ်ခဲ့ပြီးလူ13000ကျော်အရေးပေါ်ကယ်ဆယ်ရေးစခန်းနေစီရွှေ့ပြောင်းခဲ့ရတယ်လို့သိရပါတယ်။အပူပိုင်းမုန်တိုင်းမက်ကီဟာအခုနှစ်အတွင်းကျွန်းစုနိုင်ငံဖိလစ်ပိုင်ကိုပထမဆုံးဝင်ရောက်ခဲ့တဲ့မုန်တိုင်းလည်းဖြစ်ပါတယ်။ဖိလစ်ပိုင်ကို20မုန်တိုင်းအလုံး20ခန့်ဝင်ရောက်လေ့ရှိတယ်လို့သိရပါတယ်။နိုင်ငံအလဲပိုင်းလီတေပြည်နယ်ဟာမုန်တိုင်းထံကိုအဆိုးရွားဆုံးခံခဲ့ရပြီးမြေပြိုမှုတွေကြောင့်၎င်းပြည်နယ်ရဲ့ဒေသ၄ခုမှာလူ22ဦးသေဆုံးခဲ့တယ်လို့ဒေသဆိုင်ရာသဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးအရာရှိတဦးက AFP သတင်းဌာနကိုပြောပါတယ်။နိုင်ငံတောင်ပိုင်းရှိမင်ဒါနာအိုကျွန်းမကြီးမှာလည်းနောက်ထပ်လူ3ဦးသေဆုံးခဲ့တယ်လို့အမျိုးသားသဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးဌာနကဆိုပါတယ်။အပူပိုင်းမုန်တိုင်းမက်ကီဟာတနင်္ဂနွေကို45ကီလိုမီတာအထိအပြော့သွားဝယ်ရှိပြီးဧပြီလ10ရက်မှာပင်လယ်ကိုဖြတ်ကပြန်လည်ဆုတ်ခါသွားဝယ်ရှိရလို့ဖိလစ်ပိုင်မိုးလေဝသဌာနကခန့်မှန်းထားပါတယ်။